တော်ပြီးတော့အလုံးမင်္ဂလာပါရှင်ဒီတစ်ပတ်အတွက်ဆီယမချောစုရွေးချယ်ထားတဲ့ပုံမြင်ဆောင်လေးနဲ့ပထမဦးဆုံးမိတ်ဆက်ပေးကြပါမယ်ဆောင်လေးရဲ့နာမည်ကထူဆန်းတဲ့အိတ်ကလေးဒီပုံမြင်ဆောင်လေးကိုတော့တပြေကိုရီးယားကနေပြီးတော့မှမြန်မာပြန်ဆိုထားတာဘာသာပြန်ဆိုထားတာဖြစ်ပါတယ်မူရင်းစာရေးသားသူကတော့ဆရာတော်ဘော့ချောင်းကိုရီးယားပုံမြင်လေးတွေဖြစ်ပါတယ်ဒီဆောင်လေးထဲမှာဆိုလို့ရှိရင်သူကထူးဆန်းတဲ့အိတ်ကလေးပုံမြင်အပြင်တခြားချစ်စရာဆောင်ဟိုချစ်စရာပုံမြင်လေးတွေလည်းအများကြီးပါတယ်။ဒါပေမဲ့ဆီယမချောစုကသာတို့သမီးတို့ကိုဒီတစ်ပတ်အတွက်ပြောပြဖို့ရွေးချယ်ထားတာကတော့ဒီထူးဆန်းတဲ့အိတ်ကလေးဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်။ထူးဆန်းတဲ့အိတ်ကလေးတဲ့ခေါင်းစဉ်ကတော့ထူးဆန်းနေပြီနော်။ဒါဆိုလို့ရှိရင်ထူးဆန်းတဲ့အိတ်ကလေးဆိုတာဘယ်လိုအိတ်မျိုးလေးဖြစ်မလဲ။ပြီးတော့အဲ့ဒီထူးဆန်းတဲ့အိတ်ကလေးကိုဆရာမတို့ဗမာမြန်ရှာတွေ့နိုင်မလဲ။ဘယ်နေရာမှာမြန်ရှာတွေ့နိုင်မလဲ။အဲ့ဒီထူးဆန်းတဲ့အိတ်ကလေးထဲမှာရောဘာတွေရှိမယ်လို့ထင်လဲ။ပုံမြင်လေးတွေရနဲ့တစင်ဒီမေကွန်းလေးတွေရဲ့အဖြေလေးတွေကိုရှာဖွေကြည့်ကြရအောင်နော်။ထူးဆန်းတဲ့အိတ်ကလေးဟိုးရှိရှိတုန်းကလူသားတအုပ်စီမှာဉာဏ်ပညာအိတ်ကလေးတစ်လုံးစီရှိကြတယ်လူတွေဟာအလုပ်တွေလုပ်ကြတဲ့အခါအဲ့ဒီဉာဏ်ပညာအိတ်ထဲကဉာဏ်ပညာတွေကိုထုတ်ပြီးအခက်အခဲတွေကိုဖြေရှင်းသွားလေရှိကြတယ်ဒီလိုနဲ့ရက်လနှစ်တွေကြာလာတဲ့အခါမှာလူတွေဟာဉာဏ်ပညာအိတ်ကိုမကောင်းတဲ့နေရာမှာစားပြီးအသုံးပြုလာကြပါတော့တယ်တချို့သူတွေဟာတဘာသူကိုလိန်ညာတဲ့နေရာမှာဉာဏ်ပညာအိတ်ကိုအသုံးပြုကြတယ်။တချို့သူတွေကကြတော့သူတဘာပစ္စည်းကိုခိုးယူတဲ့နေရာမှာအသုံးပြုလာကြတယ်။လူသားတွေဟာဉာဏ်ပညာအိတ်တွေကိုမကောင်းတဲ့နေရာမှာအသုံးပြုနေကြမှန်းနှက်တကြားတွေတိသွားပြီးစိတ်ဆိုးကြရော်တယ်။ဒီကိစ္စကိုဘလို့မှခွင့်မလွှတ်နိုင်ဘူး။အထူးသဖြင့်အကြီးဆုံးနတ်မင်းကြီးကစိတ်ဆိုးသွားပြီးနောက်ဆုံးမှာလူတွေစီမှာရှိနေတဲ့ဉာဏ်ပညာအိတ်တွေအားလုံးကိုပြန်ယူလိုက်တယ်။နတ်မင်းကြီးဟာနတ်တကြားအားလုံးကိုတနေရာထဲမှာစုဝေးစီပြီးအစည်းအဝေးလုပ်ပါတော့တယ်။လူသားတွေမှာရှိနေတဲ့ဉာဏ်ပညာအိတ်တွေအားလုံးကိုပြန်ယူလိုက်ပြီ။ဒါပေမဲ့ပြဿနာတစ်ခုရှိနေတယ်။အဲ့ဒီအိတ်တွေအားလုံးကိုဘယ်နေရာမှာလုံလုံခြုံခြုံသိမ်းထားလို့ရမလဲ။အကြံဉာဏ်ကောင်းတွေရှိရင်ပြောကြပါ။သားသမီးတို့ရေဉာဏ်ပညာအိတ်တွေကိုဘယ်နေရာမှာတင်ထားရင်ကောင်းမလဲ။ကဲ၊နတ်မင်းနေတဲ့အတူတူသားသမီးတို့လည်းဝိုင်းစဉ်းစားပေးလိုက်ကြပါဦး။နတ်သားတစ်ပါးကပြောလိုက်ပါတယ်။အလွန်တရာနတ်လှတဲ့မြေကြီးထဲမှာမြုပ်ပြီးဖွက်ထားရင်ကောင်းမယ်ထင်ပါတယ်။နတ်မင်းကြီးကခေါင်းကိုခါရမ်းပြီးညှင်းဆူလိုက်ပါတယ်။မဖြစ်နိုင်ပါဘူး။လူတွေကအရန်ပါနဲ့ကြတော့တစ်ချိန်ချိန်မှာဘလောက်နဲ့တဲ့မြေအောက်ပဲဖြစ်ဖြစ်တူပြီးဉာဏ်ပညာအိတ်တွေကိုရှာတွေ့သွားမှသိကြတယ်ဒီတစ်ချိန်မှာရောတခြားနတ်သားတစ်ပါးကပြောပြန်တယ်အရန်နတ်ဆိုင်နဲ့ပင်လယ်အောက်ခြေမှာဟွက်ထားရင်ရောဘလို့နေမလဲဒါလည်းမဖြစ်နိုင်ပါဘူးလူသားတွေကအရန်ကိုညံကောင်းကြတယ်ဘလောက်ကျဲတဲ့ဘလောက်နဲ့တဲ့ပင်လဲပဲဖြစ်ဖြစ်အရောက်သွားပြီးဉာဏ်ပညာအိတ်တွေကိုပြန်ရှာယူသွားကြလိမ့်မယ်တခြားနတ်သားတစ်ပါးကလည်းချက်ပြောပြန်ပါတယ်လင်းယုံငှက်တောင်ပြန်မတက်နိုင်တဲ့အလွန်မြင့်မားတဲ့တောင်ထိပ်မှာထားလိုက်မယ်ဆိုရင်ဘာမှစိတ်ပူစရာမရှိတော့ဘူးထင်တယ်ဒါလဲသိတ်ကောင်းလာတော့မဟုတ်သေးဘူးတိချင်းစိတ်ကြီးမားလာတဲ့လူသားတွေကလောကရဲ့အမြင့်ဆုံးတောင်ထိပ်ကိုလည်းမရောက်ရောက်အောင်တက်ကြရအောင်ပါပဲဒီလိုဆိုရင်သူတို့ရဲ့လက်ထဲကိုဉာဏ်ပညာအိတ်တွေပြန်ရောက်သွားအောင်မယ်ထင်တယ်ကဲဒါဆိုဘလို့လောက်ကြမလဲတိထက်ကောင်းတဲ့နီလန်းတွေမရှိတော့ဘူးလားသားတို့သမီးတို့ရေဝိုင်းစဉ်းစားပေးပါဦးနတ်မင်းကြီးနဲ့တကွာအခြားသောနတ်မင်းတွေဟာဉာဏ်ပညာအိတ်ကိုဗမာဖွက်ထားရမှန်းကိုမသိဘူးဖြစ်နေကြတယ်။ဘယ်နေရာလေးမှာဉာဏ်ပညာအိတ်တွေကိုဖွက်ထားရင်ပိုကောင်းမလဲ။လ
လူတွေကဉာဏ်ပညာအိတ်ကိုမကောင်းတဲ့နေရာမှာတုံးကြတာလေလူတွေလက်ထဲကိုအဲ့ဒါထည့်ပေးလို့မရအောင်အဲ့တော့ဘယ်နားမှာဖွက်ထားရင်အဆင်ပြေမလဲ ခတ်တော့နေပြီလုံခြုံအောင်သိမ့်ဖို့နေရာမရှိတာဒုက္ခပဲအစည်းအဝေးတက်ရောက်နေကြတဲ့နှက်တကြားတွေလည်းခက်ခက်ခဲခဲစဉ်းစားနေရတဲ့မျက်နှာတွေနဲ့အကြံဉာဏ်တွေပေးကြပြန်ပါလေဒီအချိန်မှာပဲလေးလေးနက်နက်စဉ်းစားနေတဲ့နတ်မင်းကြီးဟာရုတ်တရက်ပြောလိုက်တယ်အကြံကောင်းရပြီဟေ့ဉာဏ်ပညာအိတ်တွေကိုကဲတောက်သမီးတို့ရေလေးလေးနက်နက်စဉ်းစားနေတယ်ဆိုတဲ့နတ်မင်းကြီးသူပြောလိုက်တဲ့အကြံကောင်းကဘာဖြစ်မှန်းလို့ထင်လဲနားထောင်ကြည့်မယ်နော်ဉာဏ်ပညာအိတ်တွေကိုစိတ်ရဲ့အနက်ဆိုင်ဆုံးနေရာမှာဖွက်ထားကြရအောင်ဖြစ်နိုင်ပါမလားလူတွေရောအဲ့ဒီစိတ်ရဲ့အနက်ဆိုင်ဆုံးနေရာမှာဉာဏ်ပညာအိတ်တွေကိုရှာမတွေ့နိုင်ဘူးလို့အာမခံနိုင်ပါမလားနတ်မင်းကြီးကဆက်ပြောတယ်လူသားတွေဟာခန္ဓာကိုယ်ပြင်ပကအရာတွေကိုရှာဖွေတတ်ကြပေမဲ့မိမိရဲ့စိတ်အတွင်းပိုင်းမှာရှိနေတဲ့အရာတွေကိုကြတော့မရှာဖွေနိုင်ကြဘူးငါ့အကြံဘလို့လဲတကယ်ကိုကောင်းမွန်တဲ့နီးလန်းပါပဲမှန်ပါတယ်ဒီထက်ကောင်းမွန်တဲ့နီးလန်းမရှိနိုင်တော့ပါဘူးနတ်တကြားတွေအားလုံးဟာနတ်မင်းကြီးပြောတဲ့နီးလန်းကိုသဘောတူလိုက်ကြတယ်ဒီလိုနဲ့နတ်မင်းကြီးဟာဉာဏ်ပညာအိတ်တွေကိုလူတွေရဲ့စိတ်အတွင်းအလွန်နက်နဲတဲ့နေရာမှာဖွက်ထားလိုက်ပါတော့တယ်အဲ့ဒီနောက်မှာတော့လူသားတွေဟာနတ်တကြားတွေပြန်ယူသွားတဲ့ဉာဏ်ပညာအိတ်ကိုပြန်ရှာဖို့အတွက်ဟိုဟိုဒီဒီလှည့်လေသွားလာနေပါတော့တယ်တောင်ပေါ်တက်လိုက်ပင်လေထဲဆင်းလိုက်မြေကြီးထဲကိုဟိုးအနက်ကြီးအထိတူးလိုက်နဲ့ရှာနေပေမဲ့လည်းဉာဏ်ပညာအိတ်တွေကိုဘသူမှရှာမတွေ့ဖြစ်နေကြတော့တယ်အခုချိန်ထိလူသားတွေဟာဉာဏ်ပညာအိတ်ကိုရှာတွေ့ဖို့အတွက်ဟိုနေရာဒီနေရာနေရာအနှံ့သွားနေပေမဲ့လေဘလို့မှရှာမတွေ့ကြပါဘူးကွယ်ဘာကြောင့်လဲဆိုတော့မိမိစိတ်အတွင်းနတ်ဆိုင်တဲ့နေရာမှာဉာဏ်ပညာအိတ်ရှိတယ်ဆိုတာကိုမသိကြလို့ပေါ့ကွယ်ပုံမြင်လေးရတော့ဒီမှာပဲပြီးဆုံးသွားပါတယ်ရှင်သားတို့သမီးတို့ရေဉာဏ်ပညာအိတ်တွေကိုနတ်မင်းကြီးတွေကဘယ်နေရာမှာဖွက်ရင်ကောင်းမယ်လို့အကြံပြုကြလဲသူတို့အကြံပြုတဲ့နေရာ၄နေရာရှိပါတယ်ဟုတ်ပြီနော်ဉာဏ်ပညာအိတ်တွေကိုဘယ်နေရာမှာဖွက်ရင်ကောင်းမလဲဆိုပြီးတော့မှနတ်မင်းတွေအကြံပြုတဲ့နေရာ၄နေရာရှိပါတယ်အဲ့ဒီ၄နေရာကဘယ်နေရာလေးလဲဆိုတဲ့ဟာကိုသားတို့သမီးတို့ကစာရေးသားပြီးတော့မှဖြေဆိုပေးရမှာဖြစ်ပါတယ်ဒါကမိခွန်းနံပါတ်၁ပါမိခွန်းနံပါတ်၂ကကြတော့ဒီပုံမြင်လေးထဲမှာပါတယ်ဉာဏ်ပညာအိတ်လူသားတအိုးချင်းစီရဲ့ဟိုးအနက်ဆိုင်ဆုံးစိတ်ထဲမှာအတွင်းထဲမှာရှိနေတဲ့ဉာဏ်ပညာအိတ်ဆိုတာဘာကိုဆိုလိုတယ်လို့ထင်ပါလဲ။အားလုံးသမီးတို့တအိုးချင်းစီရဲ့ထင်မြင်ယူဆချက်တွေကိုရေးလို့ရပါတယ်ရှင်။ပုံမြင်ထဲမှာလည်းအဖြေမှန်ရယ်ဆိုပြီးတော့မှဖော်ပြထားတာမရှိပါဘူး။အားလုံးသမီးတို့ကဉာဏ်ပညာအိတ်ဆိုတာကဘာကိုဆိုလိုတယ်လို့ထင်လဲ။ကိုထင်တာကိုဆရာမစာမျက်နှာကိုရေးပို့ပေးရမှာဖြစ်ပါတယ်ရှင်။ဒါကမိခွန်းနံပါတ်၂ပါ။နောက်ထပ်လေ့ကျင့်ခန်းလေးတစ်ခုကတော့ဆရာမဒီမှာစလုံးပေါင်းတပ်ပုံလေးတွေနဲ့ပတ်သက်ပြီးတော့မှဟိုအဖြေနှစ်ခုပေးထားတဲ့ထဲမှာမှန်တဲ့တစ်ခုကိုရွေးချယ်ရမယ်ဟာလေးဖြစ်ပါတယ်။ပုံမြင်လေးထဲမှာပါတဲ့စကားလုံးလေးတွေကိုပဲစလုံးပေါင်းတပ်ပုံမှန်အောင်ရွေးချယ်ပြီးတော့ဖြေပေးရမှာပဲဖြစ်ပါတယ်ရှင်။ဆိုတော့အလုံးပေါင်း၃မျိုးရှိပါတယ်။လေ့ကျင့်ခန်း၃မျိုးရှိတယ်နော်။မိခွန်း၁၂နဲ့လေးကျင်ငန်းလေးမြန်မာစာလေးကျင်ငန်းလေးဒါလေးတွေကိုဒါတို့သမီးတို့ကရေးဖြည့်ပြီးသွားတဲ့အခါကြလို့ရှင်ဆီယာမ Facebook စာမျက်နှာကိုပေးပို့ရမှာပဲဖြစ်ပါတယ်ရှင်အားလုံးကျေးဇူးအများကြီးတင်ပါတယ်နောက်တစ်ပတ်ဒီမှာလည်းဆီယာမတို့ပြန်ဆောင်တွေ့ကြပါမယ်ရှင်